Yata so ya kubyong lage bide yabong te ya duen Uza pe lo song ya me athe ma Chama yi lo ngani le pa wen ma de Myo wari ma a so ya ne Ogli ga se yong se gan ni Parahita kunyi de se yong se gan ni miya ba de Dabe me le Chie let di ma ro se yong se gan ni sha pa la ba de Dagaro, Kani Mule de Ma Shasha Baba, Kake Kege, Nadejo, Chen Ubi, Josa Pulle Tayare, Tine Seyung de Kuba. Aku Kani Mule, they have been Tine Seyung. Tine Seyam and Dawang and Japan, Dota Sikuma. General Dizione, but that be your Chinjong Dogena, Dizioma, General Nayan or Suya, Usamune Bono, Dua Alusian. ကိုယ်တန်းဆောင်ကလူမိသားစုရန်ကုန်မိသားစုအတိုင်းဒါဒီဒေတာရဲ့အချမ်းမကြီးဆောင်းရှမ်းမှုကျေးလက်နေပြီးသူရဲ့အချမ်းမကြီးဆောင်းရှမ်းမှုအတွက်သူတို့တပူတက်ကကောက်ခံပြီးတော့အလူခံပြီးတော့တိစောက်ခဲ့ရဖြစ်ပါတယ်တိစောက်ခဲ့ခြင်းရတဲ့အချိန်ကြီးကတိစောက်ခဲ့ပါနှစ်နှစ်ကျော်လောက်ကြာနေပါတယ်ပြီးခဲ့တဲ့2003ကနှစ်ထောင်ဆန်ကကျွန်တော်တို့ရှစ်လပိုင်းလုံးမှာဖွင့်ခဲ့ပါတယ်အဲ့မှာတို
ကျမ်းမာရေးဝန်ကြီးဌာနကခန့်အပ်လိုက်တဲ့တိုင်းနယ်ဆိုင်ရာပို့ပထမဦးဆုံးတောင်းတဲ့တိုင်းနယ်ဆိုင်ရာတောင်းဆိုဖြစ်ပါတယ်။ကျေးလက်ပြည်သူတွေဟာစေပညာဗဟုသုတတွေမရှိကြတာကလည်းတောရွာဒေသတွေကကျမ်းမာရေးအခြေအနေတွေကိုပိုဆိုးစေတယ်လို့ကုသရသူစေဝန်ထမ်းတွေဘက်ကလည်းအခက်အခဲကြုံတွေ့ကြရပါတယ်။ဒီရက်ကတော့ဒီစေယုံမှာကျွန်တော်တို့ဒီဒေတာရဲ့နံပါတ်1ပြည်သူလူထုရဲ့အားနည်းချက်ကတော့ကျမ်းမာရေးအသိပညာအလုံးတရားမှလည်ပါပါတယ်။အဲ့လိုလုံးတရားလည်ပါတဲ့အတွက်စိုးကျူးများလာလို့ရှိပါတယ်။စိုးကျူးများဆိုတော့ကျွန်တော်တို့ဒီမှာကလေးငယ်အစားကြီးတွေအစုံကျမ်းမာရေးအသိပညာမဟုတ်မရှိကြတော့တခုတစုံတရာဖြစ်ရင်စီးမီတို့နဲ့ကုပါလိမတက်ကြွမနာလည်းဘူးလည်းကုပါလိပြီးတော့အဲ့လိုကိုရတော့အချိုးပြစ်တရားတွေဆုံးရှုံးမှုတွေရှိပါတယ်။အဲ့တော့ဒီဥစားကိုရည်ရွယ်ပြီးတော့ကျွန်တော်တို့ဒီဒေသမှာဆေးရုံတစ်ခုဒီလိုဒီဆောင်ချင်းအပြင်ဒီဒေသရဲ့လွှမ်းခြုံမှုဒီဒေသမှာရှိပြည်သူလူထုရဲ့အကျမ်းမာရေးအသိပညာမြင့်တင်ပေးဖို့လည်းမဟုတ်ဘူးပေါ့နော်။ဆောင်ရှောက်မှုဝန်ဆောင်မှုမှာကျွန်တော်ဘက်ကပေးနိုင်တယ်လို့လည်းလုံးတရားမကောင်းပါဘူး။ဟုတ်တယ်အခုဆိုရင်မြန်မာကျေးလက်ဒီမှာဝမ်းပြက်ဝမ်းလျှောယောဂတွေအဖြစ်များနေကြပါတယ်ယောဂဖြစ်တဲ့အထဲမှာလူကြီးတွေတဲ့လူငယ်တွေကပုံမခံစားနေကြရတာပါဒီသားမှာအခုလက်ရှိပေါ်ဒါယာတီချင်းဖြစ်တဲ့ယောဂဖြစ်များဆုံးကတော့ဝမ်းပြက်ဝမ်းလျှောပါပဲဝမ်းပြက်ဝမ်းလျှောကျွန်တော်ရဲ့စေယုံမှာလာရောက်ကုသနေလူတွေကအများပါလေဝမ်းပြက်ဝမ်းလျှောဘာကြောင့်ဖြစ်တယ်ဆိုတော့ကျွန်တော်တို့ကမတန်ရှင်းသောရေမတန်ရှင်းသောအစာတောင်များကိုทีมิซาโดมิไกบะมิโลทีเซมิโลဖြစ်ပါတယ်အဲ့တော့အဲ့အရာကိုကျွန်တော်တို့ကကျမကြီးဆောင်ရှမှုအရာကာကွယ်ခြင်းဒီကုသခြင်းနဲ့ပို့ပေါင်းပါတယ်အဲ့တော့ကျွန်တော်တို့ကာကွယ်ခြင်းလုပ်ငန်းကိုအစဉ်မြဲလှုပ်ဆောင်ပါတယ်အဲ့တော့ရွာတွေမှာကျမကြီးပညာဗဟုသုတပေးပြီးကျွန်တော်တို့အောက်ကဘောပွားဆရာမဆေးမှုများနဲ့တိုင်ပင်ပြီးတော့ဒီနားမှာကျွန်တော်ရဲ့လွမ်းချုံဧရိယာမှာရှိတဲ့ဆေးရုံဧရိယာမှာရှိတဲ့ပြည်သူလူထုတွေအကုန်လုံးကျမကြီးဗဟုသုတပေးပါတယ်ပြင်နေပါတယ်ကျွန်တော်တို့ဖြစ်ရင်လည်းထိရောက်တော့ကုသမှုပေးနိုင်အောင်အများဆုံးလွယ်ပြောင်းမှုဆိုရဲစနစ်ကိုလည်းဆောင်ရွက်နေပါလေအခုလက်ရှိကတော့ကျွန်တော်တို့ဆေးရုံမှာဝမ်းလျှောလူနာများတော်များလဲကလေးတွေငယ်တွေများတယ်ဝမ်းလျှောလူနာ
တို့တော့ကျွန်တော်တို့အကုန်လုံးကောင်းကောင်းထိန်းချုပ်ကိုကုသနိုင်ပါတယ်တော့ဒီခြိုင်ကြီးရွာလာပြီးတော့ဒီမှာလာပြီးစေးကူပါဗောဒီကျွန်တော်တို့ခြိုင်ရွာနားလေးပါဗောဒီတိုက်နယ်စေးရုံရှိတဲ့အတွက်တွားလာလဲအစားသားရအဆင်ပြေပါတယ်တစ်ခုခုဝေနာခံစားနေရရင်လည်းအချိန်နဲ့တပြေးညီလာနိုင်တဲ့အတွက်ကျွန်တော်တို့အသက်အန္တရာယ်လည်းစိုးရိမ်တယ်မရှိတော့ဗောဒီစေးရုံမှာကြာနေတဲ့ဆရာဝင်းနဲ့တကွာဆရာမတွေကလည်းလူနာတွေပေါ့ကိူးဆိုင်ပါတယ်စားသားရရပုံပုံရှိပါတယ်ဟုတ်ကဲ့တွားကအဲ့နောင်ကပါဒီနန်းတွားလို့ဆိုတော့တော့တသားကလည်းဒီဘူးကဖြစ်တာနော်အဲ့တော့ဖုန်းကြိမ်လောက်တွားတော့ကြတော့ကျွန်တော်တို့ကဒီမှာနေရာကိုပြေးလာလို့နော်အခုဒီမှာတသားနဲ့တသားဝါပြီးကျွန်တော်တို့လည်းဆင်းနေရပါပြီဒီမှာအကုန်လုံးစားသားရအဆင်ပြေပါတယ်နေရာအဲ့နောင်ရွာပါအဲ့ကြတော့ဒီကလေးလေးကချက်လာအောင်ဆိုဖြစ်တဲ့အတွက်ဒီကိုတရက်ပြီးစေးရုံမျိုးတည့်ရပါတယ်လို့အကြည်ရစီရစီရမရအလုံးယူဆိုင်ရပါလေရွေးသွေးမှုလည်းရှိပါလေအဲ့ဒါကြောင့်ကလေးကအမြန်ကောင်းတဲ့အတွက်ဒီနေ့ပဲဆင်းရမှလို့ဆရာကြီးကပြောထားပါတယ်ဆရာကြီးဆရာမတွေကလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့သူ့မိရပဲရောက်နေသူ့မိရဝေးတော့ပါတရားပြထားခဲ့သူ့မိကောင်းတယ်ပေါ့ကောင်းတယ်ဒီတော့ငါဖူးမောက်ပါတယ်အဲနေကောင်းလားနေကောင်းလားငြိမ့်နေရတာချစ်ချစ်နော်ခင်ဗျငြိမ့်နေနေကောင်းနေနော်ဒါတော့ဒါကလည်းထိုင်းမြန်မာနယ်စပ်ရောက်မြန်မာရွှေပြောင်းလုံသမားတွေအာကိုအာဒါပြုတ်ကြရတဲ့ကရင်ပြည်နယ်မြောက်ပိုင်းမြို့တဖက်ကမ်းကမဲဆောက်မြို့မဲတော်စီကံဖြစ်ပါတယ်ဒီမှာလည်းပဲဝမ်ရှော့ဝမ်ပြက်ယောဂသည်တွေတက်ရောက်ကုသစပြုလာနေကြတဲ့ရာသီပါလူတွေကဘာကြောင့်ရဝမ်ရှော့ယောဂဖြစ်လဲဆိုတော့သူကဖြည့်ဝတ်စောရောကဖြည့်ရပူတာအများကြီးရှိတယ်တချို့အစာတော့ပါလေเนาะတချို့ရေပေါ့အစာတော့ဆိုအစာဆိုတော့ဟိုဒီတက်တီးလို့ပါဟိုအတင်းနာလေပေါ့လက်ပါလေပါဟိုဟေဒီဟေရွေးတို့မနတ်စားတဲ့ဟေဒီဟေရွေးတို့ငါကြိုက်တဲ့ရေနဲ့မဆေးပဲနဲ့အဲ့လိုမျိုးစားတာဟိုအရေဆိုတာဒီလိုမျိုးကြောင်းနေဒီတစ်ခါကျလဲကျူချဲ့တာမဆေးပဲနဲ့အဲ့လိုမျိုးတောက်တာလို့ရေစေးလို့မျိုးလေဒီလိုမျိုးတက်စီနဲ့ရေတွေအဲ့ဒါတွေတောက်တဲ့တက်ကြောင်းစားလို့တက်ကြောင်းအဲ့လိုမျိုးလည်းဖြစ်တတ်တယ်နောက်တစ်ခုအဒီမျိုးဘယ်လိုမျိုးလဲကျွန်တော်တို့တကွေတက်စီပေါ့တကွေတက်စီအနယ်တဲ့လူလည်းအမျိုးဖြစ်တတ်တယ်ဘယ်လိုမျိုးတကွေတက်စီလဲဆိုတော့လက်တဲချစ်တဲလို့လေမျိုးအမြဲတမ်းတက်စီမှုကြီးတဲ့လူအဲ့ဒါတော့ဖြစ်တတ်တယ်ရာသီဥတုပူပြင်းလို့နာရေတန့်ရှားပါးဓာတ်တွေကြောင့်ယောဂါတွေပုံမူဖြစ်နိုင်ပေမဲ့ကျန်းမာရေးနဲ့ညီအောင်နေထိုင်စားတော့မယ်ဆိုရင်တော့ဆုံးရှုံးမှုကတက်တာမှာဖြစ်ပါတယ်ဘယ်ဖြစ်ရောဘယ်လိုကကွယ်ရမလဲဆိုတော့ခုနအစာတော့ဆိုရင်ကျွန်တော်တို့ဥမာဒီမျိုးလက်လက်ဆက်ဆက်လေးပေါ့လက်ဆက်ဆက်လေးမူရည်နဲ့ဆိုရင်ရည်နဲ့သတ်စစ်လုပ်မယ်ပြီးတော့အတီးလည်းမစားခင်မှာရည်နဲ့သတ်စစ်စေးမယ်နော်အဲ့လိုမျိုးဟိုထိုင်လည်းအမျိုးနဲ့ဆိုနေရလာတော့ရလာမှာဒါလည်းမဟုတ်ဝင်နဲ့နော်အဲ့လိုမျိုးလက်လက်ဆက်ဆက်ဆက်ရောပို့တော့ကောင်းတော့ပေါ့ပြီးတော့ဒီခြေတဲလက်တဲတွေပုံမှာညပ်ပေးမယ်နောက်တစ်ခုသတ်စစ်ပေါ့နေလာလိုအပ်လာပေါ့ဒီကျွန်တော်နေတဲ့အိပောက်ဝတ်ကြည့်မှလည်းအနေနဲ့သတ်စစ်မှုလိုအပ်တော့တချိန်တည်းမှာလည်းပဲဒေတာတွင်လျက်စစ်မီမရှိသေးတာကလည်းစေကုသရေးကိုအခက်အခဲတွေ့စေပါတယ်ကျွန်တော်တို့စေယုံမှာဟ
ဟိုပေါ့အတေးစားခွဲစိတ်မှုမျိုးကကျွန်တော်တို့လုပ်ပေးနေပါတယ်အကြီးစားခွဲစိတ်မှုမျိုးကတော့ကျွန်တော်တို့ခဏခဏစောင့်နေပါတယ်ကျွန်တော်တို့အကြီးစားခွဲစိတ်မှုမျိုးကတော့ကျွန်တော်တို့ဒီမှာတာဝန်ကျတဲ့ဆရာဝန်နဲ့ဆရာမတယောက်တည်းရှိပါသေးတယ်အဲ့တော့ကျွန်တော်တို့အထက်ကလည်းလိုအပ်တာတွေကိုတင်ပြထားပါတယ်ဝန်ထမ်းအများကြီးပေါ့ပြီးတော့ကျွန်တော်တို့ရဲ့ဒီမှာလိုအပ်ချက်တစ်ခုပေါ့ဆေးရုံနဲ့မပေါင်းဘူးကျွန်တော်တို့ data ပေါ့နော်ကြေးရအောင်စု data ရဲ့လိုအပ်ချက်တစ်ခုပါဒီဘက်ကလည်းအဆင်မီရရှိရတယ်ကြီးကြီးပါတယ်ပေါ့လည်းအဆင်မီရတော့ကျွန်တော်တို့လူနေမှုဘဝရဲ့အစဉ်အမြဲကိုပြည့်ပြည့်ပြောင်းလဲပေးနိုင်လို့လည်းယူဆပါတယ်ပြောကြပါတယ်ပေါ့နော်ကျွန်တော်ဒီလက်ဆင်မီနဲ့ပတ်သက်လို့ကျွန်တော်တို့ဆေးရုံမှာအခုလောလောဆယ်ကျွန်တော်တို့ကလိုအပ်တဲ့လိုအပ်ချက်ရအလူရှင်တွေရဲ့လူစားရေးရမိစ္ဆာများရှိပါတယ်နိုင်ငံတော်ကလက်ချပေးထားတဲ့ကျွန်တော်တို့ဆေးရုံတစ်ချက်တည်းမိစ္ဆာများရှိပါတယ်အဲ့မိစ္ဆာများကိုအသုံးပြုပြီးတော့အခုလိုလည်ပတ်နေပါတယ်ထို့တော့လဲဆင်ပုံမှန်လဲဆင်အစိုးရမီရရှိခဲ့ရင်တော့အတိုင်းအတဲ့အလုံးပေါ့ကျွန်တော်တို့ရဲ့လုပ်ငန်းဆောင်ရွက်ချက်တွေချောချောမွေ့မွေ့ဖြစ်လာတော့ပေါ့ပို့ပြီးတော့အဲ့ဒါတော့ကျွန်တော်တို့ပို့ပြီးတော့မျှော်လင့်ပါတယ်ရမယ်လို့လည်းထင်ပါတယ်ဗျာကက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 ျွန်တော်ရောက်ကအစားနဲ့စာရင်အများကြီးတွေ့ပြလာမှာလူနာတွေပို့ဖို့အကူအမြန်တိလာပါလေဆေးရုံဆေးကန်းဆရာဝန်မင်္ဂလာကုသမှုမင်္ဂလာဟိုပေါ့လှုပ်ဆောင်မှုများကိုသူအကုန်နားလည်သဘောပေါက်လာပါလေတနေ့တခြားပေါ့နောက်တစ်ခုကကျွန်တော်တို့ဒီမှာကဟိုဆေးများလုံလောက်မှုရှိလားဆိုရင်လုံလောက်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်ဆေးရုံတော့နိုင်ငံတော်ကထောက်ပံ့ပေးထားတာပါသူရဲ့အတုံးလိုက်အတုံးလိုက်နိုင်ငံတော်ကျွန်တော်တို့ကျန်းမာရေးဝန်ကြီးနာထောက်ပံ့နေတဲ့ဆေးဝါးရဲ့အတုံးပြီးတော့ကုသနေပါလေအရင်တော့လို့ပေါ့အိုးအရင်တော့လို့တော်တော်ကြာပါတော့အဲ့တုန်းကလိုမျိုးစနစ်တွေတော့မရှိတော့ဘူးကွအခုကတော့ဝန်တော့ဝန်ဖို့အကုန်လုံးအားရမြလူနာအတွက်ပုံစံဒီဘက်ကိုဖြည့်ဆည်းချင်ပါဘူးဖြည့်ဆည်းချင်တော့ကျွန်တော်အဲ့ရည်ရွယ်လမ်းပါတာအတိုင်းပဲကျွန်တော်ဒီမှာဆေးရုံဆေးကမ်းမှာရှိတဲ့ဆေးတွေအကုန်လုံးကျွန်တော်သုံးပေးပါတယ်အစိုးရအကုန်လုံးလူနာဟိုအစိုးရကျွန်တော်ပံ့ပိုးထားတဲ့ဆေးများပေါ့ဒီကောင်းလားဟင်မမူတော့ဟာအားသေးတွေရဲ့လိမ်ထုံးနေနော်မနေ့ကျန်တော့မှပြန်နော်ဆရာမလည်းညနေမှပြန်တော့ကျွန်တော်ရုံးသွားတာနော်စေးမတိုင်နေဒီသားတွေမှာနှစ်ပေါင်းများစွာရှိခဲ့တဲ့ရန်ကုခေါ်ကောင်းကောင်းမတက်ကြွမဲ့ဆေးကုဒနေကြသူတွေနဲ့ဆေးထိုးဆေးကုဒါတွေကိုရပ်တန့်ပြီးဆေးရုံဆေးကန်းဒီမှာပဲကုဒကြဖို့လိုနေကြတဲ့အချိန်မှာဖျက်ပြန်တိုင်းနေပြီသူစေရုံမှာပေါ့နော်ခြေရွာအုပ်စုကြီးပေါ့ခြေအုပ်စုပေါ့ခြေရွာပေါ့35ရွာကျွန်တော်လွှမ်းခြုံပြီးပေးထားတာနော်ဒါပေမဲ့ကျွန်တော်စီကိုလာပြီးတော့ကုသပြသကြတဲ့ခြေရွာပြည်သူအများစုတွေကကျွန်တော်တခုသွားတွေ့ရတာပေါ့နော်လာတဲ့သူတော်တော်များများဟာကျွန်တော်ဖြစ်ဖြစ်ချင်းပေါ့နော်ဖြစ်တဲ့ချင်းကိုကျွန်တော်တို့ကလာမပြဘူးပြပြန်တော့လေကျွန်တော်တို့မတက်ကြွမှုပေါ့နော်တက်ကြွနားလည်းမှုမရှိတော့ဟိုပေါ့ရန်ကုနော်အဲ့လိုပေါ့အရက်ဆရာတွေနဲ့ကုပြီးမှကျွန်တော်တို့စီစေယုံကိုလာပြီးကုတာများတာကိုကျွန်တော်တွေ့ရှိပါတယ်သူတို့စိတ်ထဲမှာအကန်နဲ့စေးပြီးတဲ့စေထုကုတာရယ်ဆိုရင်သူကဒေါက်တာလို့ဆရာဝန်လို့ကျန်းမာရေးဝန်ထမ်းလို့ပဲသူတို့ထင်နေကြတယ်အဲ့တော့အဲ့အရကိုကျွန်တော်တို့ကျေးရွာနေပြီသူတို့ပြောချင်တာကတကြွန်းသားလည်းတော့ဒီမှာနေကုသရမှာဒါမှမဖြစ်တဲ့မဖြစ်တိုက်တဲ့စိုးကြိုးတွေရှောင်ရှားနိုင်မှာဖြစ်ပါတယ်။တရားတခုတော့ကျွန်တော်ထူးပြောချင်ပါတယ်။မြို့နဲ့ဝေးတဲ့ကြီးလက်ဒေသတွေစီကကျမ်းမာရေးဝန်ထမ်းနေလူထုတွေရဲ့ဘဝတွေကိုတစိမ့်တစ်ပိုင်းတင်ပြပေးခဲ့တာပါ။တုံးသက်ရရင်တော့ဆေးရုံတွေမှာဆေးမရှိတဲ့ခေတ်ကုန်သွားပါပြီ။ဒါပေမဲ့ဆေးဝန်ထမ်းမလုံလောက်တာရစမီစတဲ့လိုအပ်ချက်တွေကတော့ရှိနေတုံးဖြစ်ပါတယ်။ဒါအပြင်ကျင်းလက်လူတို့ကိုစေပညာပေးဖို့ကလည်းလိုအပ်နေစေဖြစ်ပါတယ်ခင်ဗျာ။ကျွန်တော်မောင်တူပါ